My mentor Myanmar ye online learning program ga ni chu so ba de. Mingala ba, chuma name ro Khen Thatawin ma. Di video ma ro chuma sharing lut pe chin ne a chang ya ga ro soft skill a chang phit par de. Aro chuma ro ba chang mo soft skill so ra ko le la tin de le. Pi ro dilo le la chin a phin ko twat ko belo a chu chesu yat la ma le so ne patat pi ro win mya pe chin ma de. Skill lo pyo lai pi so yin lu tot tot mya mya ga hard skill ye soft skill ye so yin na pai khwe myin ja de. Da ko chuma a yin song ne ne le shin pya pe chin ma de. Hard skill so ra ga ja ro technical skills phit par de. Aw hands on training ni practical lesson ni ne adhika training lout pi lo tin cha le chin pi ya de skills ji phit par de upama coding yee da lo ba so yin da di hard skill phit par de soft skill so da ga ja do di lu lu chin pyo so sat san ne kha ma so yin di ko ye pin ko ati ne pyu mu saung lai da ko soft skill lo kho par de upama decision making lout da lo di problem solving lout da lo da ya ba le so yin soft skill phit par de soft skill so da ga di business de di loungan kwin ni ma so yin the most important job related skills ဆိုပြီးတော့သတ်မှတ်ထားပါတယ်အထူးသဖြင့်ဒီလူအများနဲ့ပြောဆိုဆက်ဆံရတဲ့လုပ်ငန်းခွင်တွေမှာဆိုရင် soft skill တွေအရင်အရေးပါပါတယ်ကိုယ့်ရဲ့ business contact တွေလုံဖော်ကင်ဘတ်တွေနဲ့ပြောဆိုဆက်သွယ်တဲ့အခါမှာဆိုရင်ဒီ soft skill တွေအင်မတန်ကိုအရေးကြီးပါတယ်နောက်တစ်ခုကကျွန်တော်တို့ဒီ Deloitte Assess Economic ကနေပြီးတော့ study လုပ်ထားချက်အရာပေါ့နော်2030လောက်ထိကိုဒီ soft skills တွေကိုအသာပေးပြီးတော့ခေါ်ယူမဲ့လုပ်ငန်းအခွင့်အလမ်းတွေလုပ်ကိုင်းနေရဆိုရင်3ပုံပုံရင်2ပုံလောက်ထိကိုရှိနိုင်မဲ့လို့သူကလေခံမှန်းထားပါတယ်ဒါသည် soft skill ဘလောက်ထိအရေးပါပြီးတော့လုပ်ငန်းခွင်မှာလဲ demand ဖြစ်နေတယ်ဆိုတာကိုသိနိုင်ပါတယ်ကိုသာဒီ skills တွေကိုကျွန်းကျွန်းကျင်ကျင်နဲ့အသုံးချနိုင်မဲ့ဆိုရင်ယာရူးချင်းတူပညာအရေးချင်းချင်းတူနေမှာပဲကိုသည်သူများထက်ကိုပို့ပြီးတော့ demand တာနိုင်မယ်ဒီ video လေးကိုကြည့်ရှုနေကြတဲ့သူတွေထဲမှာအလုပ်ငန်းခွင်တွေကိုရောက်နေနေတဲ့သူတွေပဲဖြစ်ဖြစ်သို့မဟုတ်ဒီလုပ်ငန်းခွင်ဝင်ဖို့ပြင်ဆင်နေတဲ့သူပဲဖြစ်ဖြစ်တခုလေးမှကျင်တာကတော့ဒီ skills တွေကိုအသုံးချပြီးတော့ကိုယ့်ရဲ့ interview တွေမှာဆိုရင်လဲပို့ပြီးတော့ကြော်လာနိုင်မယ်ဒါပြင်ညှိနှိုင်းရတဲ့လာစာတို့ယာတို့တို့ကိစ္စတွေမှာဆိုရင်လည်းကိုသည်ယုံကြည်မှုရှိရှိနဲ့တုံနိုင်မှာဖြစ်ပါတယ်ကိုသားဒီ skills တွေကိုအသုံးချတတ်မယ်ဆိုရင်ကိုအတွက်ကိုအားသာချက်တွေအများကြီးဖြစ်လာမှာပါဥပမာ effective communication ကိုသည်လူတွေနဲ့ပြောဆိုဆက်သွယ်တဲ့အခါမှာပို့ပြီးတော့ထိထိရောက်နဲ့ပြောဆိုဆက်သွယ်နိုင်မယ်နောက်တစ်ခုက better impression ပို့ပြီးတော့ impression တွေပိုကောင်းလာမယ် better teamwork လုပ်ငန်းခွင်မှာဆိုရင်လည်းလုပ်ဖို့ကိုင်းမဲ့တွေနဲ့ပို့ပြီးတော့ teamwork ကောင်းကောင်းလုပ်နိုင်မယ် stronger ဒီ work relationship တွေတည်ဆောက်နိုင်မယ်ဒါအပြင်ကိုယ့်ရဲ့ time management skills တွေရကောင်းမွန်မှုကြောင့်မို့ productivity အားလည်းပိုပြီးကောင်းလာမယ်။နောက်တစ်ခုကတော့ creative thinking နဲ့ problem solving skills တွေဒါတွေကိုလည်းတိုးတက်လာမှာဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်လူတိုင်းမှာ soft skill အားသာတဲ့အားနည်းချက်တွေဆိုတာလူတိုင်းမှာရှိတယ်။ဒါရောဟိုကို့မှာရှိတဲ့အားသာချက်တွေကိုကိုကအမြဲထိန်းနေဖို့လိုအပ်တယ်လို့အားနည်းချက်တွေဆိုရင်လည်းပိုပြီးတိုးတက်အောင်လုပ်ဆောင်ဖို့လိုအပ်ပါတယ်။အဲ့တော့ကို့မှာမရှိသေးတဲ့ new soft skills တွေကိုလည်းစက်ပြီးတော့လေ့လာပါလို့အကြံပြုချင်ပါတယ်။နောက်ထပ်သတင်းကောင်းတစ်ခုကတော့ဒီ mind mentor မြန်မာမှာဖွင့်ထားတဲ့ essential skills for youth ရဲ့ new batch ကတော့ဒီဇင်ဘာလမှာဖွင့်လှစ်မှာဖြစ်ပါတယ်ဆိုတော့အဲ့ class မှာတော့ Cody D နဲ့အတူကျွန်မကနေပြီးတော့ဒီ mentor အဖြစ်နဲ့လုပ်ပေးသွားမှာဖြစ်တယ်ကဲ၍စိတ်ဝင်စားရဲဆိုရင်အားလုံးအနေနဲ့ဒီရဲ့ post out လေးမှာ comment လေးရေးပြီးတော့ခြံထားခဲ့ပါ mentor မြန်မာ team ကနေပြီးတော့အသေးစိတ်ဆက်သွယ်ပေးပါလိမ့်မယ်ဆိုတော့ဒီ video လေးကိုကြည့်ရှုပေးသူအားလုံးကိုကျေးဇူးအများကြီးတင်ပါတယ်အားလုံးပဲတာယာချမ်းမြေ့တဲ့နေ့လေးဖြစ်ပါစေရှင်